ပါပရိသတ်များစစ်ကြိုခက်ကကျွန်တော်တို့မြန်မာနိုင်ငံရဲ့ဂီတပညာရှင်ကြီးများအနေကအင်မတန်ထင်ရှားကျော်ကြားတဲ့ဂီတစာစုပညာရှင်တူဖြစ်တဲ့ဆရာကြီးရွှေတိုင်ညွန့်ရဲ့ဆုံးတော်မြတ်ဆိုတဲ့အခြေလေးကိုကျွန်တော်ပြပါမယ်လို့အခန်းကြီးဆိုပြလိုပါတယ်နော်များသည့်အများသည့်တော်မူကြတဲ့အတိုင်းဆရာကြီးရွှေတိုင်ညွန့်က ကျွန်တော်တို့ဒေသရှင်ကြီးများဖြစ်ကြတဲ့စူရောကြီးကိုမျိုးဆဲစူရောအန်တီထာတို့ရဲ့ဖခင်ကြီးဖြစ်ပါတယ်ကျွန်တော်တို့မနိုင်ငံမနိုင်ငံရဲ့ရော့ကန်ရိုးဘယင်ကြီးလုတ်တင်စားတိုက်တဲ့ဇော်ဝင်းထွန်းနဲ့ဇော်မျိုးထွေရဲ့အဖိုးပေါ်ကြီးနော်ဆုံးတော်မြတ်ဆိုတဲ့ခြေလေးကိုမောင်ဇော်မျိုးထွေရဲ့ Emperor Digida appointed to General Yamapi Chok Sei Sangwane, Webhe Bido, Digninyama, Madia,
ပြန်လဲပြီးတော့အခမ်းဒီဆိုခွင့်ရတာတိုင်းတဲ့လုံဝန်တာကြီးနူးမိပါတယ်လို့နောက်ဆက်ရှင်ယူစားလာမှာကြပါနော်